โอเคว่ะมิงลาว่ะมาโอเคต้องนายซาพมาเลยโอเคจ้าว่ะညာဘက်ဆို7နိုင်အထိရပါတယ်အခုလောလောဆယ်ဆယ်ပေါ့နော်ဒီကတော့ကာဖျူလေးကတော့12နိုင်တေချာသွားရင်တော့ဟိုည10နိုင်လောက်အထိဖွင့်ဖို့တော့အစီအစဉ်ထားတယ်ရှင့်ဟုတ်မနက်ပိုင်းဆိုဘယ်ချက်တွေပဲကျင်လောက်မနက်ပိုင်းဆိုမနက်6နိုင်ရနေစတယ်9နိုင်အထိတော့ရတယ်ဒါပေမဲ့တခုရှိတာကအမားတို့ကဒီ7နိုင်ဆိုရင်နေထွက်တာနဲ့ဟိုနေကြနေရထိုးတဲ့အခါကျတော့လေ7နိုင်လောက်အထိဆိုတော့ထိုင်စားကအဆင်ပြေတာပေါ့နောက်ပိုင်းကတော့ပါ10ပဲရတော့မှာပေါ့နော်ဟုတ်ကဲ့အဲ့လိုလေးရှိတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကဲပါဒါကတော့ဟိုပေါ့တော့ချက်ဦးနဲ့နွားနိုးပေါ့နော်ဒါတော့ချက်ဦးစစ်စစ်ပါဒါကိုယ်တိုင်ကွင်းထဲကကိုယ်တိုင်ကောက်ထားတဲ့ဟာတွေပေါ့ဟုတ်ကဲ့ပါဒီလိုပြပါနော်ဟုတ်ကဲ့ပါဒီမှာတော့ချက်ဦးစစ်စစ်ပါနော်ကိုကွာကိုကွင်းထဲကချက်ဦးပေါ့ဟုတ်ကဲ့တော့ချက်နဲ့နွားနိုးကြတော့ဘယ်လောက်နေမှာကြာတော့ချက်နဲ့နွားနိုးက1500ပါအမဟုတ်ကဲ့ပူတင်းကြတော့ဟုတ်ကဲ့ဒါကတော့ပူတင်းပါပူတင်းကတော့1000ပါအမဟုတ်ဒါလည်းကိုယ်တိုင်ကိုပဲလာတာဟုတ်တယ်ကိုယ်တိုင်ကိုယ်တိုင်ထိုးပဲကိုယ်တိုင်ထိုးတာဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒါကြတော့ဒါမှမလဲရဟုတ်ကဲ့အမကိုယ်တိုင်လောက်တာရှင့်လေးပြောပြောကွာ ready made မဟုတ်ပဲနဲ့ ready made မဟုတ်ဘူးလောကဟို preservative တွေဘာမှမပါဘူးဟိုကလုံးဝ no ရဲ့အချက်ဥရဲ့တကြားရဲ့ဒီ၃မျိုးပဲပါတာဟုတ်ဟိုပေါ့ကလေးတွေအတွက်တော့အဓိကဒါကတော့ကလေးတွေအတွက်ပေါ့နော်ကလေးတွေကဟိုမုံဟင်းကမစားနိုင်ဘူးဆိုတော့အမအစာရောပါလာကလေးတွေအတွက်အစီအပြမပူတင်းလေးပါစီစဉ်ထားပေးတာနော်ဟုတ်ကဲ့ပါနောက်ပိုင်းတော့အကယ်၍များတော့ချက်ဥတွေဒါများများထွက်ခဲ့မယ်ဆိုတော့အမတော့ချက်ဥနဲ့ပါလို့ဘူးစဉ်းစားနေတယ်ဟုတ်ကဲ့ဟိုကပူတင်းရောပါဟုတ်တယ်ပူတင်းရောဟုတ်ဟုတ်ကဲ့ဒါမိုးဟင်းကားပါမိုးဟင်းကားကတော့ကျွန်တော်တို့သိတယ်ဒီဟုတ်ဟိုပါတယ်ဓာတ်တလုံးခောက်ဆဲနေမိုးဟင်းကားအဲဒီမှာဟုတ်ကဲ့ဒီမှာပါဆက်ရောင်လေးပါအဲ့ဒါကြတော့ဟိုသူ့ဟာကြဘလို့ဟာမျိုးလဲမူရင်းရကြမူရင်းရဒီလိုမျိုးသူကလုံးဝဟိုပေါ့အမတို့ခောက်ဆဲကြောက်တင်နေတူတယ်သူကအဲ့နည်းနည်းအချိန်ယူပြီးတော့ပြုတ်ရတယ်ဟုတ်အချိန်လေးနည်းနည်းလေးကြာတယ်ဟိုပေါ့ဓာတ်တလုံးနဲ့လောက်တယ်ဆိုတော့လူကြီးတွေကအဓိကတာဂက်ထားတာပေါ့နော်ဟိုဓာတ်တလုံးကနောက်ပိုင်းသွေးလို့ကြတယ်ဆိုပြီးတော့လူတွေကစမ်းသပ်မှုတွေလုပ်နေကြတာအမလူကြီးတွေတာဂက်ထားပြီးတော့ဒါလေးကိုရောင်းတာပါဟုတ်ကဲ့ဟုတ်ကဲ့စားအောင်စားကြလားအစိမ်းနဲ့နည်းနည်းဝင်းကားနဲ့ကြာနည်းနည်းတစ်မျိုးလေးတော့ဖြစ်တော့ဖြစ်အဲအမလည်းဟိုခေါ်တော့ဟုတ်တယ်ခောက်ဆွဲလို့ခေါ်တာ ਉ နော်အဲ့တော့ကြာသူတို့တို့တွေကထင်တယ်ဟဲ့ခောက်ဆွဲနဲ့လိုက်ပါမလားဆိုပြီးထင်တယ်အမလူငယ်ထက်ဆိုင်လူကြီးတွေကတော့ကျမ်းမာရေးရမဝင်းကားလဲစားကျင်တယ်ဆိုတော့မုတ်ဖက်နဲ့မစားတော့ဘဲနဲ့ဒီဓာတ်တလုံးခောက်ဆွဲနဲ့စားကြတယ်မုတ်ဖက်ကကြာတို့တို့တွေကဖော်မလင်ပါတယ်ဆိုပြီးပြောကြတာ ਉ အဲ့တော့ဒါလည်းစားရင်တော့အစိတ်ဖြစ်ဆုံးပါအမတို့ကအချုံမုံမပါတယ်မဝင်းကားဆိုတော့ဟုတ်ကဲ့ပါအဲ့ဒါကြတော့ဘာဘလို့ရတာပဲသွားတယ်ခေါက်ဆွဲအဲသူကခေါက်ဆွဲအရတာပဲညီမလေးဒါပေမဲ့ဟိုလိုခေါက်ဆွဲအရတာဆိုမှဟိုလိုဂျုံနဲ့ကြီးလည်းအရန်ပြင်းနေတာမျိုးမရှိဘူးအဲ့တော့ကြတော့မဝင်းကားနဲ့စားရင်သူကနေသူတော့အဆင်ပြေတယ်ညီမလေးဟုတ်ကဲ့ဟိုဆိုတာအနဲ့လည်းအဲ့လိုမျိုးကြီးအရတာလည်းအဲ့လိုရတာမျိုးလည်းမရှိဘူးဟုတ်လေအဆင်ပြေတယ်နော်ဟုတ်ကဲ့ဒါတပွဲစားပါအဖြစ်လေးနဲ့ကြပြဟုတ်ကဲ့ရပါတယ်ဒီမှာပါဟင်းရရဟုတ်ဒီမှာပါဟင်းရရကြည့်လို့ရပါတယ်မတော်ကဥပဲဥတော်တခါရဲ့ဒီထဲမှာပါထည့်ထားတာပေါ့နော်ဟုတ်ပါတော့ကြာတော့မင်းမြောင်းမြတ်ပဲသွားတာလားအဲမြောင်းမြတ်ပဲသွားတယ်ငါးနှစ်တည်းအဓိကတော့ဟိုပေါ့မိုးဟင်းကားဆိုတော့လေအဓိကငါးအသားတော့ပုံမှန်နဲ့စားတော့လုံးဝများသွားတာပေါ့နော်မလို့ဒီမှာကြည့်ရင်တော့သိရမှာပါဟုတ်ပါလေငါးအမအနှစ်တည်းဆိုတာနော်ငါးအသားများများနဲ့ပြင်စပလင်များများတဲ့ဟာတွေဆိုလို့ရှိရင်ဒါပြောပဲရုံငါးချက်ထားရမှာပါတယ်တူထုံးတဲ့တိုင်းပေါ့ကျသွန်နီကျသွန်ဖြူစပလင်များများရဲ့ပြင်ငါပြောဦးငါပြောဦးကလည်းကုတ်ကွင်းထဲကငါပြောဦးပဲဆိုပါတော့ဟိုဇပလင်ရတယ်အေးအမကခုနကမပြောမိလိုက်ဘူးအမနာအမခင်ကဇပလင်ကင်းလဲရှိတယ်ဩဇပလင်ရလဲကိုယ်ဇပလင်နဲ့ကိုယ်ပဲဟုတ်အချက်တော့အနေနဲ့အဖြူသားစိုက်မရလို့ဝယ်လုံးနေရတဲ့ပုံစံမျိုးပေါ့ဩဒါကတော့ဖတ်တာပေါ့နော်ဆိုပါတော့ဒီမဟင်းကားမှာပါတယ်မတော်တော်များတော့ဟိုကိုယ်စီရဟာပဲလို့ပြောရမလားပေါ့နော်အဲ့လိုမျိုးဟုတ်ကဲ့ပါပြီးတော့ဟိုဆန်မုတ်ရောပေါ့ဆန်မုတ်ကလဲကိုယ်ဆန်ကိုထောင်းပြီးတော့ဆန်မုတ်လုပ်ထားတာဩဟုတ်ကဲ့မဟင်းကားမှာအဲဟုတ်တယ်ဟုတ်တယ်ပြောရရင်အဓိက main တွေအကုန်လုံးငားရယ်စံမှုတ်ရယ်ကဟိုဒီငါပြောဦးတို့ပြီးရင်ဇပလင်တို့ကကုတ်ကွင်းထဲကဟာဖြစ်နေတာပေါ့အဲ့လိုလေဟုတ်ကဲ့အဲ့လိုပေါ့ organic စစ်စစ်ဆိုနည်းနည်းလေးပြောပြီးတော့ဘလိုလေးအားသာချက်ရှိတဲ့စားသုံးတွေနဲ့ကျန်းမာရေးနဲ့ဟွန်းအဲအဲ့ဒါတော့အမအဲ့လိုကြီးတော့လည်းမပြောချင်ဘူးလေနော်ဒါမဲ့ဟိုအမတို့ပစ္စည်းကတော့တကယ် organic စစ်တဲ့အကြောင်းကိုအမအာမခံပေးလို့ရတယ်ဟိုပေါ့ဒီမိုဟင်းကားကလည်းအချုံမှုတ်တကယ်မပါဘူးကြက်သားမှုတ်လည်းတကယ်မပါဘူးဆိုတော့အမလုံးဝအာမခံပေးလို့ရတယ်အဲလာရောက်သုံးဆောင်ကြည့်ဖို့အမဖိတ်ချင်ပါတယ်နော်ဟုတ်ကဲ့ပါအဲဆိုပါတော့လူကြီးတွေပဲပြန်ဖုတ်လိုက်တော့မယ်နော်ဟုတ်လူကြီးတွေပဲတာဂက်ထားတယ်ဆိုတာထက်ကိုလူငယ်တွေအတွက်လည်းပါပါတယ်ဒါမဲ့ဟိုအချုံမုံမပါအောင်ဆိုတော့လူကြီးတွေကိုတော့ပို့ပြီးတော့အမကတော့တာဂက်ထားတယ်သဘောကိုပြောရမလားပေါ့နော်ဟုတ်ကဲ့အဲ့တော့ဒါကိုယ်တိုင်ကြော်အကြော်လေးတွေနောက်ပြအေးဒီမှာပါဟုတ်ကဲ့ပါကဲဒါကတော့ငဖဲဒါငဖဲအစ်စ်အစ်စ်ကကိုကွင်းနေရဟာကိုကွင်းနေရငဖဲကိုလူတွေကိုယ်တိုင်ကိုလူတွေကိုယ်တိုင်ချစ်ထားတဲ့ငဖဲပါငါနဲ့ငါဖယ်နေဆိုတော့ဘယ်တော့ကြာလဲ။1200ပဲညီမလေး။ဟုတ်ကဲ့။အကျော်လေးလည်းပြပါ။ဟုတ်ကဲ့။ဒါကတော့အကျော်ကတော့ဟိုပြောရရင်တော့ညီမလေးအမတို့အရင်အကျော် expert တော့မဟုတ်ပါဘူး။ဒါမဲ့ဟိုကိုကိုရိုင်းစီတန်းတန်းလေးနဲ့တခြားလေးလုပ်ချင်လို့အမတို့ကြော်ထားတာပေါ့။ဒါလည်းအကုန်လုံးအကျော်ကအမတို့ဒီငါဖယ်ပဲဖြစ်ဖြစ်ဒါအကုန်လုံးအကျော်တစ်ခုအမတို့300ပဲသတ်မှတ်ထားတာညီမလေး။ဟုတ်
ဒီဘူးတိကျော်နဲ့ဆိုလဲ300ပဲမန္တလေးပဲကျော်ဆိုလဲ300ပဲပေါ့နော်တကယ်ဆိုဒီကျော်တွေကလည်းလွယ်တူဆိုတော့မှားလိုက်လို့ရတယ်လေအဲဟုတ်တယ်ကိုကိုကျော်ပြစ်တဲ့ဟာလေအဲကိုကိုကျော်ပြစ်တဲ့ဟာထုံနဲ့နိုင်ခွနာမပြောဘူးတိကလည်းကိုကိုင်းထဲမှာထွက်တယ်လေနော်အမေမန်တဲရတော့မရပါမယ်လေမန္တလေးပဲကျော်တချို့ရတောင်းဆိုတဲ့ customer တွေရှိတော့လုံးဖြစ်သွားတယ်အဲ့လိုပေါ့ပြီးတော့နောက်တစ်ခုကအဲဒါအမမပြောပြစ်တာခွနာဒီအမအမျိုးသားရဲ့အမကသူကဟို food technologist ဆိုတော့ဒီမဟုတ်ငါဒီ recipe ရဲ့အကောင်လုံးကတော့အဲ့ဟိုအမပဲသူချပေးတဲ့ recipe တွေပေါ့ပြောရရင်ဟုတ်ကဲ့အဲ့လိုလေးပါနော်မန္တလေးပဲကျော်ကတော့လေဟိုစောင်းဆိုရဲလူတွေညာလို့ဒါမှကြော်ထားတာဒါပေမဲ့စင်ပြေမှာစင်ပြေရထင်ပါတယ်စားကြရဲဆိုတော့ဟုတ်ပါတော့ဒါဆိုဘယ်ရန်နဲ့ပိုစားများတယ်ဒီမှာဆိုဝင်းကားဆိုလို့ရှိရင် အကုန်လုံးသူ့အနေသူတော့စားကြရဲနော်ဟုတ်တယ်အကုန်လုံးသူ့အနေသူတော့ကြိုက်ကြရဲစားကြရဲဟုဟုတ်ပါလုံးမယ်ဟာဒီအဲလိုက်ဆိုင်နဲ့ဟာဒီဖူးနဲ့ကိုကျွန်တော်တွဲပြီးတော့ဟာရစေခြင်းနဲ့အတွက်ကြောင့်မို့ကျွန်တော်ဒီဟာဟိုစလုပ်ဖြစ်တာခင်ဗျာကျွန်တော်မွေးငါးဆိုင်အောင်လဲဆိုတာလဲကျွန်တော်ဟာဒီဖူးဖြစ်အောင်လို့ကျွန်တော်စီစဉ်ပြီးရောင်းတယ်ခင်ဗျာဒီအထဲမှာကျွန်တော်တို့အသားငါးတွေသီးရွက်တွေဆိုရင်လဲကျွန်တော်တို့ဒီဟာအကုန်လုံးဖမ်းတူတေဘယ်ပေါ့နော်ကျွန်တော်တို့စိုက်ခင်းထဲကနေပြီးတော့ဒီဟာတေဘယ်ပေါ်အထိအရောက်ကျွန်တော်တို့ဟာကျမ်းမာရေးနဲ့ညီညွတ်တဲ့အသီးနှံတွေကိုကျွန်တော်တို့အာစပြီးတော့စိုက်ပြိုးတဲ့အချိန်တွေက organic စိုက်ပြိုးတာပါခင်ဗျာကျွန်တော်တို့အသီးနှံတွေစိုက်တယ်ဆိုရင်လဲကျွန်တော်တို့ဟာဂျပန်နေပြီးတော့အော်ဒီပညာယူထားတဲ့ဒီဓာတ်မြေဩဇာနဲ့ကျွန်တော်တို့အဲ့ဒါအသီးနှံတွေဆိုစိုက်တာပါခင်ဗျာငါးဆိုလဲကျွန်တော်တို့ organic မွေးတာပါခင်ဗျာဟုတ်အဲ့ဒါကနေပြီးတော့ဒီဘက်ဟိုဖမ်းမှ table အထိကျွန်တော်တို့စားသုံးတဲ့အဆင့်ထိ ready ဖြစ်အောင်လို့ကျွန်တော်တို့လုပ်ပေးထားပါတယ်အထက်မှာဆိုရင်လဲအသားတွေအသားဘက်မှာဆိုရင်ကျွန်တော်ငါးနဲ့အာ vegetable မှာဆိုအသီးရက်ထဲမှာဆိုရင်ချင်မောင်တို့ဘူးသီးတို့ရုံးမတွေတန်းတလုံးအဲ့လိုမျိုးအခြားအသီးနှံတွေလည်းအများကြီးရှိပါတယ်ခင်ဗျဟုတ်အဓိကတော့မွေးငါးလုပ်ဖို့တော့အမတို့မနစ်ခရေကတော့စဉ်းစားနေတာပေါ့ဒီကဒီအကိုမအမမျိုးသားမကဒီစိုက်ပျော်ရေးမွေးမြူရေးငါးကန်လည်းရှိတဲ့အခါကျတော့လေအမတို့ကဒီမွေးငါးကိုအချုံမမပါဘဲနဲ့စမ်းတက်နေတာမနစ်ခရေကဒါပေမဲ့အဆင်ပြေပါမလားလူတွေကြိုက်ပါမလားဆိုပြီးအမတို့စဉ်းစားချင်းချင်းနဲ့အခုကျတော့ကဲဖွင့်မယ်ဆိုပြီးအမတို့ဖွင့်ချလိုက်တာပေါ့ဆိုတော့အဓိကတော့အမတို့ target ထားတာကတော့လူကြီးတွေအတွက်ပေါ့နော်အချုံမအလုံးဝမပါဘူးပြေဟိုကြက်သားမဟုတ်လည်းမထည့်ထားဘူးငါအသားများများနဲ့တေချာလေးတော့ချက်ထားပြီးတာပေါ့နော်ဟုတ်ကဲ့ပါပြီးတော့ဟိုစိုင်ဖွင့်ပြတဲ့ဆိုတာလည်းခုနကမှပြောသလိုပေါ့ဒီအိမ်ရှိမှလည်းနေရာလေးလည်းရှိနေတော့ကဲအဲ့ဒါနဲ့ကိုယ့်အိမ်ရှိမှပဲဆိုပြီးကိုဖွင့်မယ်ဆိုပြီးတော့ဖွင့်လိုက်တာပေါ့ဟုတ်ကဲ့ဟုတ်ပါတော့အရင်ကဒါဆိုရင်ရောလက်ကကြတော့ဒါစိုက်ပျိုးမှုမျိုးတွေအဓိကပေါ့အဲဆိုပါတော့စိုက်ပျိုးရေးမှုမျိုးတွေကအဓိကပေါ့ဒီ F&B line တွေကတော့မဟုတ်ဘူးရှင့်ဟုတ်ဆိုတော့ဒါအိမ်စိုက်ပျိုးမှုမျိုးပါဆိုဘာတွေအဓိကထက်လဲမအားလို့တောင်းလာရင်အဓိကကတော့ဟိုပါပေါ့စပားရဲ့ငားရဲ့ကတော့ main ပေါ့စပါးငါးမိန်ဖြစ်မယ်ပြီနောက်ပိုင်းကျရင်ဒီတီးနှံအနေနဲ့ကငှပြောသီးရှိမယ်တင်မောသီးရှိမယ်နောက်ပြီးအစားဖို့အတွက်တီးနှံကတော့ဘူးသီးတန်းတလွန်သီးရုံးပရေသီးအဲဟုတ်တယ်ချမ်းသာသီးနှံအစစ်ပေါ့ဟုတ်ပါတယ်ငဖေးအစ်စ်ပါငါတို့ဆက်ထတဲ့ငဖေးဟုတ်တယ်နေကြစီနဲ့ပဲကြောတာပါစောင်းစီလို့ဟောကြောပဲစီလို့ကြောမကြိုက်တာစောင်းစီကတော့အမအစားတွေကသုံးဖို့အစီအစဉ်မရှိဘူးပေါ့နော်ပဲစီကြတော့ညီမလေးအစီတက်တဲ့နေရာမှာနည်းနည်းကိကထများသလားလို့နေကြစီကတော့နောက်ပိုင်းနည်းနည်းအဆင်ပြေသလားလို့လေနော်အမထင်တာအဲ့ဒါကြောင့်နေကြစီပဲရွေးပြတဲ့ဆိုပါတော့ဟောက်ဆွဲအဲဒါကတော့တန်းတလုံးခောက်ဆွဲနေပေါ့နော်အစမပြင်းဥပယုလေးထည့်ပေးမယ်နော်
ဟုတ်တယ်ငါးနံပဲဒါတော့အမတို့တပွဲပေါ့နော်အဲ့မှာဥပုပ်တည်းထည့်ပေးလိုက်မယ်နော်ပြန်ကဲဘဲဥပအထဲမှာလိုက်ခန်းရအောင်မယ Okay, bye. Thank you. Okay. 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 ဒါတော့အမပေါ်တော့ဒါတော့ဒန်းသလုံးခောက်ဆွဲနေပါအကျော်ကတော့နှစ်ခုထည့်ထားတာပေါ့ဒန်းသလုံးခောက်ဆွဲနေအလို့ဆိုလို့ရှိရင်1200ပါအကျော်တစ်ခုတော့300ယူတယ်ပေါ့နော်ဟုတ်ကဲ့ပါအိုဘဲဦးနေလဲ300ပဲရှင်အတူတူပါပဲဟုတ်ကဲ့ပါလာဒန်းသလုံးခောက်ဒီလိုအစိမ်းရောင်လေးပေါ့အစိမ်းရောင်လေးဆိုပေမဲ့လဲဟို customer တွေကတော့ပြောတာတော့သူတို့ကတော့စားကြတာပဲကောင်းတယ်လို့တော့ပြောကြတယ်ဟုတ်ကဲ့ဒီဘက်ကတော့ရိုးရိုးမုတ်ဖက်နဲ့မဟင်းကားပေါ့နော်မဘူးတီကျော်နဲ့ငဖယ်နဲ့ထည့်ထားပေးပါတယ်မဟင်းကားကတော့သူအလို့ဆိုရင်900ပါအကျော်ကတော့ခဏမှပြောတစ်ခု300ပေါ့နော်ဟုတ်ကဲ့ပါအော်ကိုယ်တိုင်မွေးမြူထားရဲဆိုတဲ့အနေမှာအမားတို့က organic မွေးမြူထားတာအစာမကျေးပဲနော် organic မွေးမြူထားတာပေါ့နော်အကိုတို့ကတော့ဒီငါးမွေးမြူလေးလုံးနေရတော့ကြာပြီဟိုအကိုတက်တက်ပဲပြောရမလားပေါ့နော်ငါးမွေးမြူလုံးနေရကြာပြီဒီ F&B line နေရတော့အမားတို့ဒီနှစ်မှစဝင်ဖြစ်တာပေါ့ဟုတ်ကဲ့အစားတောက်ကြီးများရှိရတဲ့နေရာမှာဒီမွေးနှားနဲ့တီးကျော်ရင်ပြတ်ထားပြီးစားကတ်ထားပြီးပြည့်တဲ့အကြောင်းပေါ့အဓိကတော့ဟိုအမားနဲ့ကိုနေရညီမလေးရပြောရရင်ဟိုမွေးငါးဆိုရင်ဟိုလူဒီမြန်မာနိုင်ငံကလူတွေတော့ပြမဟင်းငါကိုကြိုက်ကြတယ်ဒါပေမဲ့နောက်ပိုင်းမှကြားမိတဲ့လောက်ကတချို့လူကြီးတွေဆိုမဟင်းငါတိတ်မစားပြကြတော့ဟိုမုတ်ဖက်ကိုဖာမလင်ပါလို့ဆိုမုတ်ဖက်မစားတာတကြောင်ပေါ့နောက်ပြီးမဟင်းငါလည်းဒီအချိုတွေကိုချိုမုတ်တွေအငံနေကြောင်းမစားပြတော့တာတကြောင်ပေါ့အဲ့ဒါနဲ့ကဲမားတို့ကလည်းညီမကိုယ်နိုင်ငံရဲ့အစားအစာပဲဆိုပြီးတော့ဟိုတမျိုးစီစဉ်ကြည့်မယ်ပေါ့ဆိုပြီးတော့စမ်းကြည့်လိုက်တာအဲ့နဲ့ပြီးတော့ငါလည်းကိုယ်ကန်တွေကငါနဲ့ကိုဆိုတော့ကွာငါအသားများများပေါ့ပေါ့နဲ့အမတို့ကချက်ပေးနိုင်တယ်ဆိုတော့အဲ့နဲ့စမ်းကြည့်လိုက်တာတန်ကြီးတော့အမတို့ဒီကနေ့ပြောအချုံမုတ်ကြက်သားမို့လုံးဝမပါဘူးဟိုငါဒီတယောက်စာတပွဲမှာငါတပွဲကိုကြက်တော့ဘယ်လိုပဲငါကြက်သူငါကြက်သားနှုံတော့ပါတယ်ငါကငါကြက်သားနှုံအဲတပွဲကိုအဲ့လောက်နှုံပါတယ်ဟုတ်ကဲ့အဲ့လိုလေးပေါ့နော်အဲ့ဒါကိုကိုရောင်းတဲ့စီတော့လည်းကైရောက်ကဲ့ရတာနည်းနည်းလေးရှင်းပြတယ်အဲကိုက်လားဆိုခုနကမပြောသလိုပါအမတို့ကကိုယ်ကန်တွေကငါကိုထွက်တာဆိုတော့ကိုက်တယ်ပေါ့အပြင်ကနေဝယ်ရမယ်ဆိုရင်တော့ကိုက်ချင်မှကိုက်မှာပေါ့နော်အဲ့ဒါလေးတစ်ခုတော့ရှိတယ်အဲ့လိုပါဟုတ်ကဲ့ဘောမလေးနဲ့ပြောရရတော့ညီမလေးကဟိုဒီစိုက်ပျိုးရေးမွေးမြူရေးကတော့အမအရင်ကြီးတဲ့ပိုင်တော့မဟုတ်ဘူးပေါ့နော်အခုမှဒီ FM Villa ကတော့အမစာဝင်တာဆိုတော့ FM Villa ရှင်းရှင်းပြောရရင်တော့လွယ်တော့မလွယ်ဘူးလွယ်တော့မလွယ်ဘူးဒါပဲပြောမလဲဒီအရသာတဝါးလေးဖြစ်ဖို့ကြာတော့လေအမတို့တော့တော့နေတိုင်းကိုတေချာလေးစီမံရတာပေါ့နော်အရသာညင်ဖို့အတွက်ကြာပါဆိုတော့အမပြောတော့အချုံမဟုတ်လေအမတို့စက်သားမဟုတ်လေချုံမဟုတ်လေလုံးဝမထဲတဲ့အတွက်ကြောင့်လေအရသာကိုဟိုနေတိုင်းနေတိုင်းတူဖို့အတွက်ကတော့အမတို့တော်တော်လေးသတိထားပြီးတေချာလေးလုပ်ရတာပေါ့အဲ့ဒါလေးတခုတော့ရှိတယ်ဟုတ်ကဲ့ဟိုတချို့လာစားရလူတချို့ရေကြံကြံပေးတာရှိတယ်မဟင်းငါကြိုက်တဲ့လူတွေသူတို့အမထင်တာတော့သူတို့တွေကဟိုဘယ်လိုပြောမလဲဇပလင်နဲ့နည်းနည်းနည်းတလို့ပဲတို့မဟင်းငါနဲ့သိမရဘူးလို့တော့ပြောကြတယ်ဖြစ်နိုင်တာတခုကတော့အမငံပြားရေကိုလည်းဗမာငံပြားရေမတုံးထားဘူးအဲဗမာငံပြားရေမတုံးထားရတော့ကြာအဲ့ဒါအများနည်းနည်းကွာနေသလားတော့အမမပြောတတ်ဘူးပေါ့နော်ဒါပေမဲ့အမဆိုင်မှာလာတာလူကြီးတွေများတယ်ဟိုပြောရရင်40 45နောက်ပိုင်းနေလာကြတယ်ဆိုတော့အမဒါကြီးရတယ်ပီတိတမျိုးပေါ့နော်လူကြီးတွေလာစားရကြီးရတာလေဟုတ်ကဲ့ပါဒါမွေးငါတာရိုးရိုးမွေးငါလေးရတယ်နောက်ပြီးတော့ဟိုနန်းတလုံးကိုခောက်ဆွဲတယ်အဲဟုတ်တယ်လေရှင်းပြပြီးတော့ဘယ်ဆိုင်မှာအဲဒီလိုအဲဟုတ်တယ်ဒီလိုခဏမှပြောသလိုပေါ့အသက်ကြီးပိုင်းနေရာဟိုဒီအချိုမုတ်တွေအငန်တွေကြောက်သွေးတို့စီးကြိုကြောက်တဲ့ခါကျတော့မသိမစားကြဘူးဆိုတော့အမတို့ကတမျိုးစီစဉ်ကြည့်တာဟိုဒန်းတလုံးရွက်ခောက်ဆွဲတယ်ဒန်းတလုံးကနောက်ပိုင်းကိုဟိုသွေးတို့ကြတယ်ဆိုပြီးတော့လေလူတွေတော်တော်များများကဒီဒန်းတလုံးနဲ့ပတ်သက်ပြီးဆန်းတက်မှုတွေလှုပ်လာကြတာပေါ့ဆိုတော့အမကွင်းထဲမှာလည်းဒန်းတလုံးဒီတွေကစိုက်ထားတယ်ရှိလဲရှိရဲ့ဆိုတော့ဒီဒန်းတလုံးကလည်းအမုတ်ကျိတ်ပြီးတော့ခောက်ဆွဲဖြစ်အောင်လုပ်တယ်ခောက်ဆွဲဖြစ်အောင်လုပ်ပြီးတော့မှအမတို့မဟင်းငါနဲ့နည်းနည်းဆန်းတက်ကြည့်တာပေါ့ပြောရရင်ဟိုမဟင်းငါကသွေးတိုးစီမယ်ဆိုရင်ဒန်းတလုံးကကြာသွေးကြသေးတယ်ဆိုတော့နှစ်ခုကိုပေါင်းစားလိုက်ရင်အစင်များပြေမလားပေါ့အဲ့ဒါနဲ့အမကဆန်းထုတ်ကြည့်တယ်လာစားတယ်လူကြီးတွေပဲဟုတ်ကဲ့အဲ့ခါကျရင်ဒီပုံကအစင်းရဟလာပါအဲ့အစင်းရဟုတ်တယ်ခောက်ဆွဲနေတဲ့ဒီမှာဖြစ်နေတာလိုက်ပေါ်လိုက်တာဘယ်လိုလဲပြေမလားအမလည်းမေးကြည့်တာပေါ့နော်။ဟို customer တွေလာစားတဲ့လူတွေမေးကြည့်တော့သူတို့ကတော့အဆင်ပြေတယ်လို့ပြောကြတာပဲ။ဟိုကြိုက်တဲ့လူကတော့စားကြတယ်ဒီမှာလေးက။ဟုတ်ကဲ့
ရီလေးတွေကတော့အမမင်းနူးတက်တက်မထားတော့ပဲနဲ့လေဒီလိုဘုတ်လေးတွေချိန်ထားလိုက်တာပေါ့ဒီပုံမှာလည်းရှိတယ်နော်ဟိုပေါ့ seasonal fruits တွေကြတော့ဟိုတက်တက်မမင်းနူးထဲမှာဆိုဖြတ်လိုက်ရေးလိုက်ဖြစ်နေမှာဆိုလို့အမရတဲ့အတိဆိုရင်ချိန်လိုက်တယ်တကယ်လို့ပစ္စည်း out of stock ဖြစ်နေတယ်ဆိုတော့အမဖြုတ်ထားလိုက်တယ်အဲ့လိုလေးတွေပဲခြားထားဒါတွေကုန်ရပါတယ်အမစီမှာဟုတ်ဟုတ်နေမိတ်ဆက်ပေးရမှာဟုတ်ကဲ့အုံးရည်အုံးရည်ကတော့ထူးခြားချက်တစ်ခုရှိတာအမတို့ဆိုင်မှာအုံးရည်ကိုခွက်နဲ့ထည့်ပေးတာခွက်ကအကြီးပဲအဲ့ဒါလာတဲ့လူငယ်တွေကြတော့အုံးရည်ကိုသဘောကျကြတယ်ဟုတ်အုံးရည်ကျတော့တစ်ခွက်တစ်ထောင်တစ်ခွက်တစ်ထောင်ပဲညီမလေးဟုတ်ဒီမှာဒါလည်းတစ်ထောင်တခွားမွေးရတစ်ထောင်ပဲဖရဲသီးလည်းတစ်ထောင်ပဲတမောသီးလည်းတစ်ထောင်ပဲဟုတ်ဟိုဘက်ကဟာဒီငပြောသီးငပြောသီးရလဲတစ်ထောင်ပဲညီမလေးတခုပဲဈေးမတူတာကဒီ3မျိုးပဲဒီ5မျိုးပေါ့နော်ဒီ5မျိုးမှာထော်ဘက်နဲ့စတော်ဘယ်ရီကတော့အမ2000နဲ့ရောင်းတယ်နော်ဟိုဘက်ကပန်းသီးရဒီဘက်ကဟိုပေါ့ဒီဟန်နီလင်မွန်ပေါ့ဟန်နီလင်မွန်ကတော့အမ1500နဲ့ရောင်းတာညီမလေးဟုတ်ဈေးနှုန်းကလည်းနည်းနည်းပြင်ပြင်ထားတယ်ပြောတယ်ပုံမှန်တော့ဟုတ်တယ်ဟုတ်တယ်ပုံမှန်ကတော့အစတော့ဆိုထော့ဘက်တီးပေါ့ဈေးတက်သွားတာထော့ဘက်တီးကတော့အမအရင်တော့1500နဲ့ပဲရောင်းတာဒါပေမဲ့ဈေးလေးနည်းနည်းလေးထော့ဘက်တီးဈေးတက်လာတော့အမ2000ဖြစ်သွားတာဆိုတော့အမကထော့ဘက်တီးကိုထည့်ပေးရင်လေတစ်လုံးလုံးနှီးပါပါအမထော့ဘက်တီးကိုထည့်ပေးတယ်တော့မထော့ဘက်တီးအရသာပုံများအောင်လို့အမအစီအစဉ်ပေးတာပေါ့နော်ဟုတ်ကဲ့ပါအခုဘက်ကအသေးလေးနဲ့ပဲဟုတ်ကဲ့ပါဟုတ်ဒါကတော့အုံတီးပေါ့အုံတီးဆိုအလုံးလိုက်ဝယ်ခြင်းနဲ့လူဆိုလဲရတယ်အမတို့တခါတည်းအပေါ်အိမ်ရောက်မှတောက်ရှင်တာပေါ့ဘဝတခါတည်းဟိုကဖြစ်ပြီးတော့ဒီဇွန်းလေးနဲ့လှန်လိုက်ရုံပဲအဲ့ဒီအနေထားလဲအမတို့ရောင်းပြီးတယ်ဆိုတော့ကတော့ဇွန်းချင်များတယ်အမှုတွေပဲဟုတ်ကဲဒါတော့အုံတီးပြင်တမဒါတော့ဖရဲတီးပေါ့နော်ဒီဒါတော့ကောအမဒီမှာစိုက်မှရတဲ့အသီးတွေအကုန်လုံးပေါ့ပြောမှဒါတွေကတော့ဟိုအမခြံထွက်တော့မဟုတ်ဘူးတော်တော်များဒါအမဝယ်တာပေါ့အမခြံထွက်ဖြစ်မှာကဒါတွေဖြစ်မယ်ဒီအတန်းသလွန်တီးတွေပြီးတော့ဒီဘူးတီးတွေနောက်ပြီးတော့ဒီတင်မောတီးတင်မောတီးရှိမယ်နောက်မပြောတီးကတော့ခြံထွက်ပေါ့နော်ဒါပေမဲ့ပြောတီးကတော့ပုံမှန်ဆိုအမဒီမှာချိန်တာဒီနေ့ပစ္စည်းထက်မရောက်တော့မပြောတီးကမရှိဘူးဖြစ်သွားတယ်နော်ဟုတ်ကဲ့နောက်ထပ်အမဟိုဖြစ်ချင်တာဒါလေးပါဟိုဒန်းသလွန်အချောက်ပေါ့နော်ဒန်းသလွန်စိတ်ကိုအချောက်လှမ်းထားတာလူကြီးတွေအတွက်ရည်ရွယ်တာပေါ့အဓိကတော့ဟိုအတမရသည်အစီစားသလိုပဲသူအခွန်ခွာပြီးထက်ရအစီကိုစားကြတာပေါ့သွေးတို့ကြရဲလို့လူတွေကပြောကြတယ်နောက်ပိုင်းဟို fame ကနေလဲဒန်းသလွန်တက်ဘလက်ထုတ်ထားတာရှိတယ်ပေါ့နော်ဆိုတော့ဒီတချို့ဒီမှာ customer လာတဲ့ customer လူကြီးတော့သူတို့ဝယ်ကြတယ်အစင်ကြိုက်ကြတယ်ချင်းတယ်အမဒီမှာစားထားဘူးတွေအများကြီးနောက်ဒီနှစ်ဘူးပဲကျန်တော့တာဟုတ်ကဲ့တဘူး2500ညီမလေးဟုတ်ကဲ့သွေးတို့ကြတယ်အဲ့ဆိုပါတော့ဟိုတမ်းမြတ်တိစီစားသလိုပေါ့နော်အဲ့လိုမျိုးသိလို့ကြားအနေနဲ့ဒါမှမဟုတ်ရောင်းပါတယ်ဟုတ်ကဲ့ပါဟုတ်လို့လူတွေမှာအရှင်းသားပါတော့ပါဘုရားလေးဟုတ်ကဲ့အထဲမှာပြပေးပါမယ်ဟုတ်အဲ့ဒါလေးကတင်ရောင်းလာမယ်လားအတင်ရောင်းနေဟုတ်နောက်ပိုင်းကြားရင်တော့အမကဒီငရှင်အသားအပြင်ကိုငရှင်ဒီငရှင်ထမင်းမှလုပ်ဖို့တော့ရှိတာပေါ့အဲ့မဲ့ဒါတော့တဖြည်းဖြည်းမှပေါ့နော်ဟုတ်ကဲ့အဲ့ဆိုလာခဲ့ပါဒီမှာပါဒီမှာအမတို့ freezer နဲ့ငါးတွေထည့်ထားတာပေါ့နော်ဒါလည်းဟိုအမတို့ခြံထဲရအဲခြံထဲရထွက်တဲ့ဟုတ်တယ်ကိုယ်အမကန်ထဲရငါးတွေပဲဒါဟုတ်တယ်ဒါဆိုရင်ဒါငရှင်လုံးဝအသားလွာပြီးသားပေါ့နော်ခေါင်းမပါအမီးမပါအယိုးမပါဟုတ်ကဲ့ချက်စားရုံအဲဟုတ်တယ်ချက်စားရုံပဲအတင်းချက်စားရုံပဲအခုဒါအမတို့ရောင်းတာကဒါအခုမှတက်လာနီးပါးပဲရှိသေးတော့အခုအမတို့ 10% discount ပေးနေတယ်ဟုတ်ဒါမဲ့ဘယ်နေ့နောက်ဆုံးဖြစ်မလဲတော့မပြောတတ်ဘူးပေါ့နော်ဟုတ်ဒါကြတော့ဒါဘယ်လောက်သားရှိအဲ့ဒါတော့အချိန်ကြီးမှရမှာအချိန်ကြီးပေးရမလားအချိန်ပြပေးရမလားရလားဒါဘူးဆိုဖတ်မဲကြီးပေါ့ဒါဆိုဘာလို့ပဲရှိမှာညီမလဲမသိရင်30 20ကျက်သားပတ်ချလဲလောက်ပဲရှိမယ်ဒီလိုဒီလောက်ဆိုလို့ရှိရင်လေဒါဆိုတတိတန်ဝယ်လို့ရတာပေါ့နော်အဲ့ဟုတ်တယ်တိတန်ဝယ်လို့ရတာဟုတ်တယ်ဆိုတာရှိမယ်တခြားကတော့ဒီဘက်ကဒီဘက်ကတော့ထုတ်ထားတော့မလို့ဒီလိုလာရိုက်မလားဒါတော့တို့ထုတ်လိုက်တယ်ဖြစ်နေတယ်အမတို့ဟိုမခွဲထားပဲနဲ့အေးအဲ့ဆရာငါအဒါအလုံးအကောင်လိုက်တယ်ဒီမနက်မှရောက်လာတဲ့ငါးတွေဆိုတော့အမတို့ဒါတော့ဖွင့်မပြတော့ဘူးနော်ဟုတ်ကဲ့နောက်ဟာငဖဲတွေမရှိဘူးเนาะဖို့ဖို့တော့ငဖဲကမရောက်သေးတာဟုတ်တယ်မရောက်သေးတာရုံးဆောင်မတို့ဆရာဒါမွင်းကားလေးပြင်ပြဟုတ်ကဲ့ပြင်ပြလိုက်မယ်ရတယ မုံမောက်ပန်နေရတော့ပို့အစားများတာပေါ့နော်ဒန်းသလုံးကြတော့ခုနအမပြောသလိုလူကြီးတွေပဲပို့စားကြတယ်ဟုတ်ကဲ့ဒီတိုင်းမှာကြီးကရရတဲ့လူကြီးတွေလည်းပြတ်တယ်ဟုတ်ကဲ့ဟိုဝါလေးလည်းတတ်တာဟုတ်ကဲ့ဟုတ်ကဲ့ဟိုတကယ် main ကတော့ဟုတ်ကဲ့ဟုတ်တယ်ရှင်
မင်းကတော့ခေါနာဟိုပါပေါ့ဒီမိုဟင်းကပေါ့မိုဟင်းကမှ2မျိုးပေါ့ဒန်းတလုံးရန်နဲ့စားဒန်းတလုံးခေါက်ဆွဲနဲ့စားမလားရေရုံမိုဟင်းကစားမလားပေါ့ပြီးရင်နောက်ထပ်ရတာကပူတင်းပူတင်းကလည်းအမအသေးချပေါ့အလုံးကနို့ရဲ့အချက်ဥရဲ့နဲ့သေချာလေးမှလောက်ထားပေးတယ်ပြီးတော့ဒီတော့ချက်ဥနဲ့ဟိုကနွားနို့ကြတော့ချက်ဥကအမတို့ကွင်းထဲမှာကအချက်အချက်တွေလည်းမွေးထားတယ်ဆိုတော့ကောက်ကောဗမာချက်ဒီလိုသေချာလေးဟိုလိုစီးပွားဖြစ်မွေးထားတာမျိုးတော့မဟုတ်ဘူးဆိုတော့အဲ့ရနေရတဲ့တော့ချက်ဥစစ်စစ်ပေါ့နော်ပြောရရင်အဲ့ဒါလေးကအမတို့ရသလောက်ကိုနည်းနည်းနည်းစီပဲဆက်ရောင်းတယ်ပေါ့အဲ့လိုမျိုးပြီးနောက်ထပ်ကဟိုအသီးနဲ့ဒီဟိုပေါ့ဘာလဲဟို seasonal fruits တွေရတယ်မာစီမာကဟုတ်ကဲ့အဓိက main ကိုအမတခါလေးပြောပြလိုက်ရရင်လူတွေအမရဲ့အသီးဆိုင်အသီးပဲပတ်သက်ပြီးအသီးဖြုတ်ရင်လည်းပတ်သက်ပြီးလူတွေစိတ်ဝင်စားတာတခုအုံးရည်အုံးရည်ထည့်ပေးတဲ့မက်ခွက်ကိုလူတွေကသဘောကျကြတယ်ဟုတ်ကဲ့ပြီးရင်လည်းညီမလေးကိုပြပေးမယ်နော်ဟုတ်ကဲ့ပါအုံးရည်လည်းရတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဒါကြာသီးဖြုတ်ရင်စုံတဲ့မင်းကအဓိကလက်မော့ဟုတ်ကဲ့ရှင်ဟုတ်ကဲ့နောက်ပါအော်ဟုတ်ကဲ့ခဏအဲဟုတ်တယ်အမပြောသလိုပါအမငါးကန်ရှိတယ်ဆိုတော့ကိုဟိုကိုကွင်းထဲကငါးရယ်လုံးဝလူတွေလက်လက်ဆက်ဆက်စားဖို့အတွက်ကိုအမကဟိုအသင့်ချက်ယုံမဲ့ပုံစံမျိုးနဲ့အမကစီစဉ်ပြီးရောင်းဖို့လည်းရှိတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ရောင်းပါတယ်အဲငရှင်းရမယ်ငရန့်ရမယ်ငကြီးရမယ်နောက်ပြီးတော့ငမြင့်ချင်းချင်းငဖယ်ချင်းဒါကတော့လူတွေစားရတဲ့ကဲ main ပေါ့နော်နောက်ပြီးတခြားငါးမျိုးစိတ်တွေလည်းရအောင်မယ်ဟုတ်ကဲ့တို့ဒီဟိုခြံလေးကြတော့ပါရှိရခြံရမဟုတ်ဘင်ဘတ်မှာရှင်ဟုတ်ကဲ့ပါအဲ့ဒီဟာတော့တခြားရောင်းဖို့တော့အခုကတော့ဒီလိုပဲစသေးတာပေါ့နော်နောက်ပိုင်းတော့အချိန်လေးကြည့်ပါမတို့တမျိုးဖြစ်ချင်လဲဖြစ်မှာပေါ့နော်ဟုတ်ကဲ့အဓိကမောင်းချက်နဲ့မှာခက်တဲ့ဟာတွေပါနေတာပြတ်ခုနကမှပြောသလိုပဲအရင်အခုမှမတို့ဘယ်လိုပြောမလဲတကယ် FM line တော့ခုနကမတို့လုံးဝထဲထဲဝင်ဝင်ဝင်မှာပေါ့နော်ပထမကတော့ငားနဲ့စပါးကတော့ main ပေါ့အခုမှ FM line နဲ့ထဲထဲဝင်ဝင်မယ်ဆိုတော့နောက်ပိုင်းကျရင်တော့အသီးနှံတွေရရတော့ထပ်သွားဖို့ရှိတယ်အဲနောက်ပြီးအမား channel မှာရှိတာကခုနကမှပြောတယ်တင်မောငှပြောအပြင်ကိုတရက်တီးရှိတယ်တရက်တီးရှိတယ်နောက်ပြီးတော့ဟာမလကပင်နေလဲရှိတယ်။ဟုတ်ကဲ့။အားကြီးပဲပေါ့နော်။အဲအဲ့လိုပေါ့တေချာပြောမနော်တက်မရပင်နေလဲရှိတယ်။ဆိုတော့အပင်တွေကတော့မအောင်အများကြီးစိုက်ထားရတယ်။ဒါပေမဲ့တေချာလို့စနစ်တကျပေါ့အခုအမတို့ဒီ FM line နဲ့စောင်းဝင်ပြီးအဆင်ပြေတယ်ဆိုလို့ရှိရင်နောက်ပိုင်းစနစ်တကျတေချာလေးပြန်လုတ်သွားမှာပေါ့နော်။ဟုတ်ကဲ့အဲ့လိုလေးပါ
ရမသိဘူအေးခဲ့တဲ့ကြားမထည့်လို့နည်းပုံမှန်ရေခဲ့တဲ့ကြားထည့်ဟုတ်အမက၅ဘာသာဂုံနူးနဲ့အောင်ခဲ့တာအမအမျိုးသားကပို့တော်တယ်သူ၆ဘာသာဂုံနူးနဲ့ဩ၆ဘာသာဂုံနူးနဲ့သူအမှတ်လဲအမထက်ပုံများတယ်အမပေါင်း900ကျော်တယ်ဒါမဲ့သူကတော့သွားဆရာဝန်ပေါ့နော်ဟုတ်အမကတော့လူဆရာဝန်မှာအမလည်းနှစ်ယောက်လုံးကဘွဲရပြီးတဲ့အပြင်လုံးတွေပဲရှောက်လုံးနေတာဘယ်လိုကြောင့်လဲဒါဆရာဝန်လောက်ကကိုယ့်ရဲ့ဝါသနာမဟုတ်ခဲ့ဘူးလားအဲ့ဒါလည်းပြောပြအဲဟိုဘယ်လိုပြောမလဲအဲ့လိုလဲပြောရမလားပေါ့နော်ဟိုဘယ်လိုပြောမလဲဒီ career တစ်ခုအနေနဲ့ဒီဆရာဝန်လုံရင်းနဲ့ဒီစီးပွားရှာဖို့ကတော့တိတ်မလွယ်ဘူးလေနော်အဲ့တော့အမကဆရာဝန်မလုပ်ချင်တာတော့မဟုတ်ဘူးလုံမှာဒါမဲ့အခုအနေထားနဲ့တော့အမမလုပ်သေးဘူးအမရင်စီးပွားရှာနောက်ပိုင်းမှပဲအမအသက်ကြီးလာမှပဲဆရာဝန်ပြန်လုပ်ဖြစ်မလာအောင်ပြောတယ်ဗျဒါအကိုရောမှပဲ plan နှစ်ယောက်လုံးပဲ plan ဘယ်လိုကြောင့်လဲအဲ့ဒါနေလေရှင်းပြပါဘယ်လိုကြောင့်လဲဆိုတော့တည်တဲ့အတိုင်းညီမလေးရန်ကုန်မှာဆရာဝန်လောက်ရတာပြင်းမင်းနဲ့အဲအဲ့ဒါတခုပဲပြောရမလားနော်အဓိကအဲ့ဒါပါပဲဒါပတ်စံလေးတိတ်မတောင်းနေလို့ပြောရတယ်ဘူးညီမလေးပေါ့အဲ့ဒါလည်းပြင်းပြီးတော့အမကအေးအဲ့ဒါတခုဘယ်လိုလဲဆိုတော့ဟိုကိုဒီသူကြောက်တဲ့တလောက်ကိုအမကပြောပြလိုက်တယ်ပြောပြရပြလို့လူနာဘက်ကမျက်နှာပြက်သွားတယ်အမတော်တော်စိတ်မကောင်းဘူးအဲ့ဒီဟာတွေအမမခံစားနိုင်ဘူးအဲ့တော့ကြတော့ဟိုဘယ်လိုပြောမလဲကယ်ရီယာတစ်ခုနေနဲ့ပတ်စံတောင်းပြီးကုနေရင်တော့အမတော်ကအဆင်ပြေမှာမဟုတ်တော့ဘူးအဲ့တော့ကြအဲ့ဒါကြောင့်အမအဲ့ဒါကိုဆက်မလုပ်ဘူးစဉ်းစားထားတာဟုတ်ဒါဆရာဝင်လိုက်ကအနေငယ်တော့ဖြတ်တန်းခဲ့မှာပေါ့ဒါနဲ့ဒီဘောကဆိုဘယ်ဟာပိုကြိုက်တယ်ကိုနှစ်တက်တယ်အမတခုဟိုဟာပေါ့လူရင်းနဲ့စကားပြောရတာအမသဘောကျတယ်ပြောရမလားနော်အဲ့လိုပဲစိတ်ုံမှာဟောက်ဆက်ခြင်းစင်းခဲ့တော့ကလည်းလူနာရင်းနဲ့အမအဲ့လိုပဲစကားပြောနေတယ်အခုဒီမှာလည်းအလုပ်ပဲအမလိုက်ကြည့်တယ်ကစတမာတွေနဲ့စကားပြောတယ်အဆင်ပြေလားမေးတယ်ဆိုတော့အဆင်တော့ပြေပါတယ်နှစ်ခုလုံးဘဝမှာအဲ့လိုပေါ့ငငယ်နဲ့နေစားရရန်စူးစားခဲ့ပြီးတော့အရန်ပြင်ပြင်းမဲစားရတတ်ခဲ့ရဝဲရခဲ့တယ်ဒါပေမဲ့ဒီလုံးနဲ့တမွေးအောင်မပြုတ်ဝဲနဲ့ဒီဒီဘက်ပေါ့ဒီဘက်စီးပွားရေးပေါ့ဒီစားတော့လုံးမဲနဲ့စီးပွားရေးစီးပွားလုပ်နေရတယ်ပေါ့ဘလို့ခံစားတယ်နည်းနည်းပေါ့နောက်ချက်ကိုပြင်ပန်းခဲ့တာစားရတတ်ပြီအဲ့အဲ့လိုလဲပဲဟုတ်မပြောတတ်ဘူးတော့အဲ့လိုတော့နှောင်းထားတော့မရမိဘူးဟိုငငယ်လေးကဟိုကိုကရန်ကုန်မှာမြန်မာနိုင်ငံမှာကြီးလာတဲ့လူမဟုတ်လို့လားမပြောတော့ငငယ်လေးကလူကြီးတွေရိုက်သွင်းခဲ့တဲ့ဟို mindset လားတော့မပြောတတ်ဘူးပေါ့နော်ငငယ်လေးကမေးလိုက်ရင်တမီးကြီးလိုက်ရင်ဘာလုပ်မှာလဲဆိုဆရာဝန်လုပ်မှာဆိုတော့အဖြေတစ်ခုတည်းနဲ့ပဲဆရာဝန်ဖြစ်သွားတယ်ဆိုပါတော့ဟမ်နောက်ចောင်းတက်ပြီးတော့ចောင်းတက်တယ်အဲ့လိုပဲចောင်းတက်ပြီးတော့မှအရင်ကြီးဘယ်လိုပြောမလဲအမဟိုအရင်ဝါသနာပါတော့ဟိုမပါဘူးပေါ့ပြောရရင်အဲ့လောက်ဒီသူများတွေလိုမျိုးစိတ်အားထက်သန်မှုတော့မရှိဘူးအဲ့ဒါကြောင့်အမလည်းဟိုစီးပွားပဲအရင်ရှာအောင်မယ်ပေါ့ခုနအမပြောသလိုနောက်ပိုင်းမှပဲ
ဟိုအသက်ကြီးလာမှပဲဆရာမပြလို့ချင်းလုံးမယ်ပေါ့ဒါကိုရောအမရောနှစ်ယောက်လုံးပဲအတွေ့အဲ့တိုင်းပဲအသက်ကြီးမှလုံးရတာဘလို့ဆရာဝင်မျိုးဖြစ်ချင်တာအဲ့အသက်ကြီးမှလုံးမယ်ဆိုတော့အမ charity ပဲကူတော့မှာဟိုပေါ့ဒီလူကြီးတွေကူပမာဒီဘယ်လိုပြောမလဲပရာဟိတာဖွဲ့လေးနေပဲအမကူပေးချင်တယ်အဲ့လိုမျိုးအဲ့လိုတော့နောက်တော့မပေးချင်တာကလေဒီအစားတောက်တွေလုံးတဲ့အဓိကလူကြီးတွေအတွက်ယူရရယူရချက်ကလာကိုဗစ်တုန်းကအန္တရာယ်ဟိုဆုံးသွားတယ်လို့ပြောတယ်အဲဟုတ်တယ်နည်းနည်းပြောပြတယ်ဟုတ်ကဲ့အမေကဒီတက်ဝေးမှာပြီးခဲ့တဲ့နှစ်ကိုလာပိုင်းကမှမမေကကိုဗစ်နဲ့ဆုံးသွားတာပေါ့နော်အဲ့တော့ဒါကတော့လေဟိုဆိုင်နေမဆိုင်ဘူးတော့မဟုတ်ဘူးပေါ့နော်မမေကသွေးတိုးဆီးကျိုရှိတယ်ဒါမဲ့ဟိုအခုအမဒီလုံးလုံးတယ်စားသောက်ကုန်လုံးတယ်ဟိုလူကြီးတွေလာစားတယ်သူတို့တွေဂျင်းနဲ့သွားတာမြင်အမပီတိဖြစ်ရတယ်ဒါတော့အမရဲ့ဟိုပီတိပေါ့နော်ဒီတစ်ခုနဲ့တဲ့နေအမဂျင်းနဲ့တယ်ဒီလုံးကိုလုံးရတာအဲ့လိုပေါ့ဟိုမပြောအချုံမုံမထည့်ဘူးစက်သားမုံမထည့်ဘူးဟိုအရသာလည်းအတက်နိုင်ဆုံးကောင်းအောင်အမလုပ်ပေးတယ်တကယ်စေတနာအပြည့်နဲ့အမတို့ဒီ team တစ်ခုလုံးတေချာလေးတော့လုပ်ပေးထားတယ်ပေါ့နော်အဲ့တော့ customer တွေကိုလည်းပြောချင်တာလေးတွေရာကိုအရသာအဆင်ပြေတာရှိခဲ့ရင်လည်းပြောပါပေါ့အဲ့ဒါလေးပါဟုတ်ဒီကတော့အန်ဒီလုံးကတော့သေချာစီးလို့အခန်းကြီးရှိလို့အဲအဲ့လိုပြောလို့ရတယ်အဲ့လိုပြောလို့ရတယ်စိတ်ခံစားချက်နဲ့ပေါ့ဒီအဲဆိုပါတော့အဲ့လိုပါမင်းကသွေးတိုးရောစီးချိုရောရှိတယ်ပြင်မမေကဟိုစားတောက်နဲ့ပတ်သက်ရင်အရင်ကျန်းကျန်းမမစားတောက်တဲ့လူမဟုတ်ဘူးဟုတ်အဲ့လိုချုံမိုးဆိုလည်းသူစားတယ်အချိုးအစိမ့်နေဆိုလည်းသူစားတယ်အငန်းဆိုလည်းသူစားတယ်ကိုနဲ့ဆိုတစ်ချိန်လုံးရံဖြစ်နေရတာမစားရဘူးကိုဆိုတုံပြစ်အဲ့လိုမျိုးတွေလောက်တာဆိုတော့ကြနောက်ပိုင်းတော့လည်းဒီလက်ရှိဒီကိုဗစ်ကြီးဒီလိုမပြီးသေးရရတော့လူတွေအနေနဲ့အကျမကြီးရတော့ view site တင်သေးတယ်ဟိုဘလောက်ပဲယောဂကြီးကပျော့သွားတယ်ပဲပျော့ပေါ့နော်အတိုင်းတာတစ်ခုတော့သတိနဲ့နေတင်သေးတယ်ဒါလေးပေါ့အကုန်လုံးသတိထားစေခြင်းနဲ့ပေါ့နော်ဟုတ်ကဲ့ငါတို့ကလို့မျိုးလေးယူရတယ်အဲဆိုပါတော့လူကြီးတွေအတွက်တီးတန့်စားဖို့ဒီအားလေးကိုဒီလူတွေနဲ့ထည့်ထားတာတော့အဲအလိုရဲလို့လည်းမဟုတ်ပါဘူးအမအကိုမေအတွက်လည်းရည်ရွယ်ထားဘယ်လိုမှကိုမေဒီလိုဖြစ်သွားလို့ရဲအဲ့ဒါ main တော့မဟုတ်ဘူးပေါ့နော်ဒီကတော့အမအကလုံးဟိုစဉ်းစားမမှန်နဲ့စားတော့စေခြင်းနဲ့လူကြီးတွေကိုအဓိကရည်ဒီရွယ်ချက်လေးပါပဲပေါ်ပြောရရင်ညညက်ပေါ်ဟုတ်ဟိုဟိုဘယ်လိုပြောမလဲကိုချက်တဲ့မောင်ငါဆိုတော့ကိုကတော့နေတိုင်းစားတယ်ဟုတ်
ยาวส่วนใหญ่ตียาที่อามาลมันน่ะก็มันน่ะไปยาวเรายาวอ่ะเนรีเนรีเนี่ยสว่ามันน่ะเช้าหนังสาวพูดเนาะสว่าได้รู้ว่าเลยเนรีเรามาว่ามันน่ะไปจ้าเราหน้าหนังต้องหนังเราไปพูดเนาะติ้งเนาะก็จะมาเนรีเนี่ยนี่บางก็เรายาวยาวเลยว่าบ่จะช่วยดีตั้งใจรู้สนิทรู้ดูรู้ว่าเรื่องสูรุ่งเองแต่ติ้งเว้ยเนี่ยนั่นติ้งจ้าเรายาวยาวเลยประมาณนี้เขาปกติเราใช้ยาที่ส่วนใหญ่เนาะแต่ติ้งเนี่ยแต่ติ้งกว่าจ้าบ่โอเคนี่ร้านยาเราเราดีกว่ายาวเลยถ้าโต๊ะบูชีเลยเนาะบาร์เรสส่วนเงี้ยเช่นทำไมเป็นเงี้ยสัญญาปกติเนี่ยยาไม่หายเนี่ยเว้ยอันนี้ดาอันนี้ส่งหลามาอะไรเป็นกระเพาะซาตุกระเพาะเส้นเนี่ยบ่เขาดาอันนี้ส่งหลามาตรงนี้บ่เนาะโอเคปะเออแล้วเรามาต้องเตะมาเป็นจมูกมาเลยตัวเนี่ยตัวแบบเนาะโมหิงาเลยก็ลองกู้ใจเนี่ยกูไปเลยเนาะโอเคโอเคเออเข้าไปดีก็เออเข้าได้เออแล้วมีมะฮู้เป็นเนี่ยโอเคอดิก็กูฉันถั่วตีนน่ะนี่อดิก็ทุ่งฉินน่ะป่ะโอเคเอาเลยป่ะโอเคๆแล้วถ้าใส่ปี้เฉยเนี่ยปี้เฉยเนี่ยปี้เย็ดดีป่ะแล้วชื่ออ่ะปี้เย็ดก็တော့ไม่ရှိอูคุณรอเซมมาတော့ปี้เย็ดไม่ตัดหมัดทาตีนโอเคปี้เฉยเนี่ยปี้เฉยจ้ะแล้วจ้ะอะไรเนี่ยมนัดก็พ่นฉินยาจ้ะแล้วมนัด6หน่ายยาเนี่ยပြီးတော့มนัด9หน่ายอีทีป่ะอ่ะมนัดป้ายพ่นเนี่ยญณีบายก็တော့ปกติง่า3หน่ายยาเนี่ย8หน่ายอีทีတကယ်လို့များဟိုညမထွက်ရအမိန်ကဟို12နာရီအထိများဖြစ်သွားမယ်ဆိုရင်တော့အမတို့ကနောက်ကို9နာရီ10နာရီလောက်အထိဖွင့်ဖို့တော့ရှိတယ်။ဟုတ်ကဲ့ပါ။ဟုတ်တယ်မ။အချို့ပုံစံ5နဲ့ချက်နဲ့ဆိုတော့ဘယ်လိုဖြစ်သွားလဲ9နာရီရတာပါ။အဲ့ဒါကိုကြည့်ကြည့်။ဘယ်လိုလဲညီမလေး။ဘယ်လိုတော့မဲ့တယ်ဘယ်လို5နဲ့ပဲချက်တယ်9နာရီဖြစ်တယ်ဘယ်လိုမျိုးဖြစ်တယ်တော့ရတာ။အဲအဲ့ဒါတော့ညီမလေးတို့ပြင်စာကြည့်ကြည့်လိုက်လေ။နော်။ဟိုတချို့လာတော့အမမေးကြည့်တာပေါ့နော်။လာစားရလူတွေမေးကြည့်တာ။ဘာလို့ပုံမှန်အချို့မမစားရလူကပါဇက်တက်ထိတ်လိုက်တာနဲ့အချို့မပါမပါသိတယ်။တို့ရောတို့တွေကပြောတယ်ပတရက်ထိတ်ပြန်တယ်ဟဲ့တယ်အချုံမပါဘူးပဲတဲ့ဒါပေမဲ့ချိုးနေတာပဲလို့တို့ကတော့ပြောတယ်ဆိုတော့အမကတော့ငါအသားများများနဲ့တေချာလေးရောလှုပ်ထားပေးတာပေါ့နော်ဟုတ်ကဲ့ဒါတော့ကိုယ့်ရဲ့ဒါခြားတဲ့ဒီနေ့နေနေပဲဒါကျမနေနေလို့ရောရောင်းမဲ့ဆိုင်လို့ပြောလို့ရတယ်အဲ့အဲ့လိုမျိုးပြောလို့ရောရပါဒါပေမဲ့လည်းညီမလေးတချို့တွေကတော့အမကိုနည်းနည်းဟိုဘယ်လိုပြောမလဲအမဟိုဘာပြောလဲဆိုတော့ဟိုအချုံမပါတေချာရဲ့လားတော့စက်သားမဟုတ်နဲ့ချက်တာမဟုတ်ဘူးလားအဲ့လိုမျိုးမေးရလို့ရှိတယ်အမကတော့ပြောမဟုတ်ဘူးလာစားကြည့်ပါတကယ်အချုံမကောစက်သားမဟုတ်ကောလုံးဝမတုံထားဘူးပေါ့ငါအသားများများနဲ့တေချာချက်ပေးထားတယ်လို့အမကတော့ပြန်တော့ပြောတာပဲပေါ့နော်ဟုတ်ไอ้จ๋าเหรอบลูမျိုးจ่องเลยชมพู่โดนอ่ะไม่ตรงงาก็ไปปกติจ้ะตรงเลยจ้ะบลูจ่องเลยมาไซ่ขึ้นดิไอ้ปกติแกเอาตาหมดหรอวะไปตรงนี้ไม่เข้าดิปกติงาเหรอไอ้เข้าดิโอ้บ่ดีโลคุณน่ะมาပြောซะโหลบ่อดิกะอกุสิมาเลยดิงาแกงอ่ะชื่อดางาแกงชื่อแล้วจ้าโหอม้าโหคุณน่ะပြောแกะตะโหลเว้ยอม้าโหดิอ้าต๊อกเนี่ยปะตะตะคุกๆลงมาเป้อ damage ตุ๊มยาเนี่ยแหละโหเปียวๆไม่ตู่จริงมูเนาะไอ้โหลမျိုးพี่อ่ะโหตะชาနိုင်ငံไทยซ่าโหตะยุษาโหบ่าโหแท้สายโหชื่อยิงโกกวินเนี่ยก็เลยย้ายมาหาจ้าอม้าโหเมียนมาซ่าอ้าซ่าไปขึ้นมาเป้อนี้แซ่ซงว่ะเนาะအဲ့ဒါကြောင့်အမတို့မဟွေးငါပြီးတော့ငားနဲ့ချက်လို့ရမှာဆိုလို့လေမဟွေးငါပဲရှိရပြောလို့ရတယ်နော်ပြင်နောက်ထပ်ရခိုင်မုတ်တီပေါ့ရခိုင်မုတ်တီကြောင့်အမစိတ်တယ်လူတိုင်းအဲ့လောက်မကြိုက်လောက်ဘူးထင်တယ်နော်အဲ့ဒါမှတော့မဟွေးငါကိုပြေးပြစ်သွားတာဟုတ်ကဲ့ဒါဆိုင်ကြီးရှိတဲ့နေရာလေးဒါလေးလည်းပြောပြပါဆိုင်ကြီးရှိတဲ့နေရာမှာတော့ဒါတော့ဟိုငိုတဲ့အမတို့အိမ်ပေါ့အိမ်ကိုမှအရှိမလို့နေရာကွက်လက်လေးရလဲရှိနေတာအဲ့ဒါနဲ့ပဲကဲဟိုပေါ့ဒီလိုအခြေအနေနဲ့ကြတော့လေတခြားနေရာငှားဖို့တွေပါကြအမမစင်းစားတော့ဘဲနဲ့ကိုယ့်အိမ်ရှိမှာပဲကိုဖွင့်မယ်ဆိုပြီးစီစဉ်ပြစ်သွားတာဟုတ်ကဲ့ပါโอเคโอเคโอเคပါโอเคဟိုပေါ့ဒီအခုကအခုလိုမျိုး MC ကလာပြီးတော့ interview ပြီးရတယ်ကျေးဇူးတင်ပါတယ်เนาะဟိုပေါ့အကောင်လုံး customer တွေကောလုံးအနေနဲ့ရက်က customer တွေကောလုံးကိုလည်းလာရောက်စားသုံးကြည့်ပါလို့ပြီးတော့အမတို့နောက်ထပ်ပြောချင်တာက order လည်းလက်ခံပါတယ် order ကြတော့သူများရဲ့လို့အချိန်နဲ့မဟုတ်ပဲနဲ့အမတို့ကပွဲရည်အတွက်နဲ့လက်ခံတာပေါ့เนาะဟုတ်ကဲ့ order တက်ကလည်းဇင်းနှုံးလေးတတ်မှတ်ထားတာလေးရှိတယ်ပေါ့အဲ့ဒါကတော့အမဒီကနေမပြောတော့ဘူးเนาะညီမလေးအဲတော့ customer တွေကောလုံးလာရောက်သုံးဆောင်ကြည့်ပါလို့အချုံမဟုတ်ကောစက်သားမဟုတ်ကောမပါဘဲနဲ့အသေးချာစေတနာထည့်ပြီးတော့ချက်ထားပေးတဲ့မဟင်းကားလေးပါဟုတ်ကဲ့လာရောက်သုံးဆောင်ကြည့်ပါနော်အော်ဟုတ်ပြီအတီးဖြော်ရဲ့ဈေးနှုန်းအတီးဖြော်ရဲ့ကအမတို့ကစတော်ဘယ်ရီနဲ့ထော်ဘက်ကိုပဲ2000ကျန်တဲ့တော်တော်များများကအကုန်လုံး1000ရောင်းတယ်ပြီးရင်လီမွန်တီးက1500ဟုတ်ကိုက်ကောကိုက်လာပေါ့ဒီကလာမှာရောင်းရတယ်ကိုက်လာဆိုတော့ခုနမှပြောဒါကကိုယ့်အိမ်ရှိမှာကိုကကိုဟိုပေါ့အဲ့လိုလေးဖွင့်ထားတာဆိုတော့ညီမလေးရဲ့အဓိကစာတော့သူရဲ့လက်ထဲကိုဟိုသူတို့လည်းကျင်တတ်တယ်ကျမ်းမာရဲ့ဟာတီလက်ဖြစ်စေခြင်းနဲ့စေတနာနဲ့ဆိုတော့အမကတေချာလေးလှုပ်ထားပေးတယ်ကိုကိုက်ကိုက်တယ်လို့ပြောရမှာပေါ့နော်ဟုတ်